ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ channel လေးမှာပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဆေးဘဝင်ကြက်သွန်ပြူရဲ့အကြောင်းကိုကျွန်တော်တင်ပြပေးခြင်းပါတယ်ကြက်သွန်ပြူသည်ကာမရာဂအားကိုလွန်စွာတိုးပွားစေတတ်သည်ထို့ကြောင့်ယသိဟန်းများသူတော်ကောင်းအကျင့်ကျင့်သူများမျိုးသမီးငယ်များနှင့်မုတ်ဆိုးမများသည်ကြက်သွန်ပြူကိုရှောင်ကျဉ်ရမည်ဟုရှေးအခါကအဆိုမိန်များရှိခဲ့သည်သို့သောအိန္ဒိယနိုင်ငံ၏လွတ်လပ်ရေးဖခင်ကြီးဖြစ်သောမဟာဓမ္မဂန္ဒီသည်ကြက်သွန်ပြူကိုနေ့စဉ်ပြတ်တက်စွာစားသုံးခဲ့သည်ထို့ကြောင့်အချို့သောအိန္ဒိယပညာရှိတို့ကဂန္ဒီကြီးသည်ဓမ္မစရိယာအကျင့်ကိုကျင့်နေပါလျက်ဘဲကြောင့်ကြက်သွန်ပြူကိုစားနေသည်နှင့်ရှောင်ကျဉ်သင့်သည်မဟုတ်ပါလောဟုသောမေကွန်းများဖြင့်ဂန္ဒီကြီးကချင်းကပ်မေးမြန်းကြတော်သည်ထိုအခါဂန္ဒီကြီးကပြောပြသည်မှာငါသည်ကြက်သွန်ပြူကိုစတင်သုံးဆွဲမှုပြုသည့်နေ့မှစ၍ကြက်သွန်ပြူ၏အစွမ်းတတ္တိကြောင့်ဓမ္မစရိယာကျင့်ကိုကောင်းစွာကျင့်နိုင်ခဲ့သည်ကျမ်းမာရေးလည်းပို၍ကောင်းလာခဲ့သည်ကြက်သွန်ပြူသည်အလွန်အစွမ်းတတ္တိနှင့်ပြည့်စုံသောရတာရဏအသက်ရှိစေဖြစ်သည်တုပ်သွေးကိုလည်းများပြားစေသည်တုပ်ကိုပွားများစေခြင်းသည်ကျမ်းမာရေးပျက်စီးခြင်းအကြောင်းရင်းကမဟုတ်ပွားများသောတုပ်သွေးကိုအတုံးမချတတ်ခြင်းသည်သာလျှင်ကျမ်းမာရေးကိုထိခိုက်ပျက်စီးစေနိုင်ခြင်းဖြစ်သည်လူတော်ကောင်းအကျင့်ကိုကျင့်သူတို့သည်၎င်းတုပ်သွေးတတ္တိအားခန္ဓာကိုယ်တွင်းရှိအခြားသောအင်္ဂါအစိတ်ပိုင်းများသို့ပြည့်စုံသောဩဇာဓာတ်အဖြစ်သို့ပြောင်းလဲသွားစေနိုင်သည်ထို့ကြောင့်လူသည်လည်းအသက်ရှိကျမ်းမာလာသည်ဟုပြောပြခဲ့သည်အမှန်တကယ်လည်းဂန္ဒီကြီးသည်တသက်လုံးနေ့စဉ်ကြက်သွန်ပြူစားခြင်းဖြင့်ကျမ်းမာရေးကောင်းခဲ့သူဖြစ်သည်ကြက်သွန်ပြူသည်အဖြူရောင်ရှိပြီးသေးငယ်သည်ကျေပြန်သောဘဲဥပုံဖြစ်ပြီးတူကြီးသို့မဟုတ်အတက်များဖြင့်စုပေါင်းကာခွန်လွှာပါးဖြင့်ဖောက်အုပ်ထားသည်ကြက်သွန်ပြူ၏အကျိုးသောအာနိသင်မှာချိုချင်ငံခါစပ်ဖန်များမှတ်သားရတာ6ခုအမှတ်ပြုထားသောရတ6ပါးမှခြင်ဓာတ်တစ်ခုမပါသည်မှလွဲ၍ကျန်ရတ5ပါးဖြင့်ပြည့်စုံသောဆေးဘဝင်ကြက်သွန်ပြူဖြစ်သည် C1 လေကိုအားပေးသည်ကာမနှင့်ခွန်အားကိုဖြစ်စေသည်ဝမ်းမီကိုတောက်စေသည်အခိုးကိုပွင့်စေ၍ချွေးကိုထွက်စေသည်အစာမကြေလေထိုးလျောင်ယောဂဝမ်းပြက်ဝမ်းဖောရောင်ယောဂလေချုပ်လျားနဲ့ယောဂစီရှိလျက်မစင်းသည့်ယောဂတုပ်အားနဲ့ယောဂအကျော်အားနဲ့ယောဂအေးမီယောဂချွေးမထွက်အခိုးမပွင့်သောယောဂများအတွက်ကြက်သွန်ပြူကိုစားပေးသည်ဆက်လက်ပြီးကြက်သွန်ပြူ၏ဆေးဘဝင်ပုံအကျိုးကျေးဇူးကြီးမားပုံစွမ်းထက်မြက်ပုံတို့ကိုကမ္ဘာ့ကျန်းမာရေးအဖွဲ့အစည်း WHO ၏တွေ့ရှိချက်များအာယုဗေဒဆေးပညာရှင်များ၏တွေ့ရှိချက်များနှင့်ပြည်တွင်းပြည်ပရှေ့တိုင်းနောက်တိုင်းတိုင်းဆေးသုတေသနများ၏ကြက်သွန်ပြူပေါ်သုတေသနပြုလုပ်ချက်များ၏တွေ့ရှိချက်များကိုတင်ရုံတင်ပြလိုပါသည်ကြက်သွန်ပြူကိုစားသုံးခြင်းဖြင့်တလိပ်ရှင်းသည်ချွေးထွက်စေသည်စီးကိုရှင်စေသည်အလွယ်တကူကြားရောက်တတ်သည့်ယောဂပိုးများကိုလည်းကာကွယ်ပေးနိုင်သည်ကြက်သွန်ပြူ၏ထူးခြားဆုံးသောအစွမ်းတတ္တိမှာကြက်သွန်ပြူစီသည်ကင်ဆာဆဲများဖြစ်သောကက်စီနိုဂျင်များကိုဟန်တာချေဖြတ်နိုင်စွမ်းရှိကြောင်းပုံစံသည်ကြက်သွန်ပြူတွင်ပါဝင်သော Organosulfur ဓာတ်ပေါင်းသည်ဝမ်းတွင်းရှိဘက်တီးရီးယားများကိုအဟန်တာပြုနိုင်သည်ကြက်သွန်ပြူ၏သူ့အတိုင်းအစိမ့်လိုက်စားခြင်းဖြင့်ဝမ်းတွင်းကင်ဆာဖြစ်မှုကိုပပျောက်စေနိုင်ကြောင်းသုတေသနပြုစစ်တမ်းများအရတွေ့ရှိရသည်ကြက်သွန်ပြူကိုမှီဝဲခြင်းဖြင့်မျိုးသမီးများတွင်ဖြစ်တတ်သောရင်သားကင်ဆာဆဲများတိုးပွားမှုကိုရပ်ဆိုင်းစေနိုင်သည်ကြက်သွန်ပြူသည်ပင်ပန်းနွမ်းနယ်မှုကိုလျော့နဲ့တက်တာစေသည်ထို့အပြင်ဥမာကြီးစအိုအစာရည်မျိုးနှင့်အရေပြားတွင်ဖြစ်ပွားတတ်သောအဖုကျိတ်များ၏ကြီးထွားမှုကိုဟန်တားစေနိုင်ကြောင်းကိုကြွများဓာတ်တွေသုတေသနပြုချက်များအရတွေ့ရှိရသည်စံသက်သုတေသနပြုလုပ်ချက်များအရနေ့စဉ်ကြက်သွန်ပြူဥတစ်လုံးကိုစားသုံးသွားခြင်းဖြင့်ကိုလက်စတော့9% ကျဆင်းစေနိုင်ကြောင်းကိုလက်စတော့10% ကျဆင်းတိုင်းနှလုံးသွေးကြောချင်းရောဂါဖြစ်ရန်အလားအလာများ2% လျော့နဲ့သွားကြောင်းတွေ့ရှိရသည်ကြက်သွန်ပြူသည်ခန္ဓာကိုယ်အတွင်းရှိအဆိပ်တောက်များကိုလည်းကာကွယ်နိုင်ကြောင်းရေပြားပေါ်တွင်ဖြစ်ပွားတတ်သည့်မက္ခရုယောဂါနှင့်ရေပြားမှုဆွဲယောဂါများကိုပျောက်ကင်းစေနိုင်ကြောင်းအေမိနှာစေးချောင်းဆိုးတုပ်ကွေးဖြစ်ခြင်းနှင့်လေပြွန်ရောင်ရမ်းခြင်းအဆစ်မြင့်ရောင်ရမ်းခြင်းတို့ကိုတတ်တာပျောက်ကင်းစေနိုင်ကြောင်းတွေ့ရှိရသည်ကြက်သွန်ပြူကိုစားသုံးရာတွင်အစိမ့်လိုက်စားခြင်းသို့မဟုတ်ဟင်းများတွင်ထည့်စားခြင်းမျိုးဖြင့်စားသုံးမှီဝဲနိုင်သည်နေ့စဉ်မှန်မှန်တို့စားပေးပါကကျန်းမာရေးအတွက်ကောင်းမွန်ပြီးယောဂကင်းစေ၍တက်ရှိစေနိုင်ပါလေ။ကြက်သွန်ပြူကိုကြာရှည်စွာစားသုံးရင်သပင်ကိုနှက်စေ၍တုပ်ကူပွားစေသည်။ကြက်သွန်ပြူသည်多吨水勾勒上面个假深深深，对角近腰杆，那老腰杆面着浓缩等到哪里？这东西个那老腰杆呢，把它到维纳西面着来，谁呢听到那个？撒哈拉呢听到那个？慢慢撒到精品，腰杆皮薄木弄，你规避的皮皮在打水来拿嘞。这东西的水个假水那边，你先慢慢撒到吧个。 对头腰杆嘛偏细些呢，偏薄呢到对头腰杆个较更细些嘛嘞。这东西的看哪个东西对西北的腰杆个偏细难算细的。这东西啥东西阿偏么罗拉到西面个标志的那么个，双手拿手拿腰杆把稳，后面面个背带拿腰，你只要细的抽出算脱腰，都得拿比老前面呀低些呀的。这东西的那老腰杆那大些腰杆弯凹弯翘。 那我们长寿班呐，你要干咩个难的？这东西个爸爸哩，他爸呢叫他们呢来啥吧个？我该要干个比较更是难的。这东西的西呢，我个选择的片，米泡啥的，那个都选择的。我泡我要，我该要干咩个比较更是难的。这东西有的老个，最近呢泡鱼，也有人生他比啥都麻个。 代表沙文阿英比朴子那边肩膀一部位高那面皮的，里面里身那皮开吧个，这种比乌的老乌米泡最近比较更是难的，这种比个南西两千多年幺三九七比来自一批东北吧个，过来该看见的哪该哪边有几面个特大是难的，里面肩膀一段两爪他乌表的三百文这种比个，他们都。 靠山东面的最怕越多了高，那怕呢最怕越多了高，都没有那片深沙井阿片，我们肩膀的不话的，半山人家把一路山那边边边来呀嘞，阿龙肩膀加把子。